မျိုးသားလွတ်တော်ကိုယ်စားလှယ်ကြီးများခင်ဗျာမင်္ဂလာပေါင်းနဲ့ပြည့်စုံပါစေကြောင်းစစ်တောင်းမြတ်တာဖို့နှုတ်ခွန်းဆက်သအပ်ပါတယ်ကျွန်တော်ကတော့ကာဝေးဝန်ကြီးဌာနမှဒုတိယဝန်ကြီးဗိုလ်ချုပ်မြင့်နွယ်ဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးမဲဆန္ဒနယ်အမှတ်ကိုအမျိုးသားလွတ်တော်ကိုယ်စားလှယ်ဥဖေချေနိုင်ငံတော်အစိုးရအနေဖြင့်မြေမြုပ်မိုင်းအသုံးပြုမှုသဘောတူစာချုပ်အားလက်မှတ်ရေးထိုးရန်အစီအစဉ်ရှိမရှိနှင့်ဒေသခံကျေးလက်ပြည်သူများကိုအန်ဒီယမ်မှကယ်တင်မိမိုင်းရှာမိုင်းဖြတ်စီရေးစီမံချက်များရှိမရှိကျယ်ပွင့်ပြမေးခွန်းနဲ့ပတ်သက်ပြီးကာကွယ်ရေးဝန်ကြီးဌာနအနေနဲ့ရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်။လွှတ်တော်ကိုယ်စားလှယ်ကြီးတည်တော်တဲ့မေးခွန်းကိုလေ့လာရမှာအပိုင်းနှစ်ပိုင်းတွေ့ရှိရပါတယ်။ပထမပိုင်းကတော့မြေမြုပ်မိုင်းသဘောအသုံးပြုမှုသဘောတူစာချုပ်လက်မှတ်ရေးထိုးရေးအစီအစဉ်နဲ့ဒုတိယပိုင်းကတော့မိုင်းရှာမိုင်းဖြတ်စီရေးစီမံချက်တို့ပဲဖြစ်ပါတယ်။ပထမပိုင်းအနေနဲ့လူသက်မိုင်းများအသုံးပြုခြင်းတိုမီထားခြင်းထုတ်လုပ်ခြင်းနဲ့လွှဲပြောင်းခြင်းတို့ကိုတားမြစ်ခြင်းနဲ့၎င်းတို့ကိုဖျက်ဆီးခြင်းဆိုင်ရာပြည်ပဆိုင်ရာသဘောတူစာချုပ်1997 Ottawa Treaty ကိုလေ့လာရမှာစာချုပ်အားအပိသက်အတည်ပြုလက်မှတ်ရေးထိုးပြီးသောနိုင်ငံ162နိုင်ငံစာချုပ်အားပါဝင်လက်မှတ်ရေးထိုးပြီးအပိသက်အတည်မပြုသေးသောနိုင်ငံတစ်နိုင်ငံနှင့်ပါဝင်လက်မှတ်ရေးထိုးခြင်းမရှိသေးသောနိုင်ငံ34နိုင်ငံရှိကြောင်းလေ့လာတွေ့ရှိရပါတယ်။အရှေ့တောင်အာရှနိုင်ငံများအနက်လာအိုမြန်မာစင်ကာပူနှင့်ဗီယက်နမ်၄နိုင်ငံတို့မှာပါဝင်လက်မှတ်ရေးထိုးခြင်းမရှိသေးဘဲအခြားနိုင်ငံများအနက်တရုတ်အိန္ဒိယမြောက်ကိုရီးယားတောင်ကိုရီးယားရုရှားနှင့်အမေရိကန်နိုင်ငံတို့ပါဝင်လက်မှတ်ရေးထိုးခြင်းမရှိသေးကြောင်းတွေ့ရှိရပါတယ်။အဆိုပါကွန်ဗင်းရှင်းတွင်အာတီကယ်22ခုပါဝင်ပြီးအရေးကြီးသောအာတီကယ်များမှာအောက်ပါတိုင်းဖြစ်ပါတယ်။အာတီကယ်1အရစာချုပ်ဝင်နိုင်ငံသည်မိုင်းများကိုအသုံးပြုခြင်းတိုမီထားခြင်းထုတ်လုပ်ခြင်းလွှဲပြောင်းပေးခြင်းတို့မရှိစေရေးတာဝန်ယူဆောင်ရွက်ရမှာဖြစ်ပြီးမိုင်းများကိုဖျက်ဆီးရန်လည်းတာဝန်ယူဆောင်ရွက်ရမှာဖြစ်ပါတယ်။အာတီကယ်4အရစာချုပ်ဝင်နိုင်ငံသည်၎င်းနိုင်ငံအတွက်စာချုပ်တည်ပြုပြီး4နှစ်ထက်နောက်မကျဘဲမိုင်းများကိုဖျက်ဆီးပြစ်ရမှာဖြစ်ပါတယ်။ အာတီကယ်9အရစာချုပ်ဝင်နိုင်ငံသည်မိုင်းဧရိယာများကို၎င်းနိုင်ငံအတွက်စာချုပ်တည်ဖြစ်ပြီး10နှစ်ထက်နောက်မကျဘဲရှင်းလင်းဖျက်ဆီးပြစ်ရမှာဖြစ်ပါတယ်။သို့ရာတွင်လိုအပ်သောအကြောင်းပြချက်များကိုဖော်ပြ၍တိုးမြင့်ကာလအားအဆိုပြုတင်ပြနိုင်ပါတယ်။အာတီကယ်6အရမိုင်းရှင်းလင်းခြင်းမိုင်းသိပညာပေးခြင်းတို့အတွက်ပြည်ဆိုင်ရာအဖွဲ့အစည်းများဒေသဆိုင်ရာအဖွဲ့အစည်းများနှင့်ပူးပေါင်းဆောင်ရွက်ရမှာဖြစ်ပါတယ်။ အာတီကယ်9အရစာချုပ်ဝင်နိုင်ငံသည်၎င်းနိုင်ငံအတွက်စာချုပ်တည်ဖြစ်ပြီးရက်ပေါင်း180တွင်မိနိုင်ငံ၏မိုင်းနဲ့ဆက်လင်းသည့်အချက်များအားအသေးစိတ်ရှင်းလင်းဖော်ပြချက်များနှင့်အတူကုလသမဂ္ဂအထွေထွေတည်မှုချုပ်ထံတင်ပြအစီရင်ခံရမှာဖြစ်ပါတယ်။ အာတီကယ်8အရစာချုပ်ဝင်နိုင်ငံသည်တနိုင်ငံ၏စာချုပ်ပေါ်လေးစားလိုက်နိုင်မှုဆိုင်ရာပြဿနာနဲ့ဆက်လင်း၍ဖြေရှင်းဆောင်ရွက်ပေးရန်အခြားစာချုပ်ဝင်နိုင်ငံတစ်နိုင်ငံကမြစ်တာရက်ခံလာလျင်မြစ်တာရက်ခံခြင်းခံရသောနိုင်ငံကဖြေရှင်းဆောင်ရွက်ပေးရမှာဖြစ်ပြီးစုံစမ်းရေးမစ်ရှင်များကိုလည်းနိုင်ငံအတွင်းဝင်ခွင့်ပြုရမှာဖြစ်ပါတယ်။ အာတီကယ်9အရမိုင်းနဲ့ဆက်လင်း၍တားမြစ်ထားသောလှုပ်ဆောင်ချက်များကိုလှုပ်ဆောင်သူများအားအရေးယူဆောင်ရွက်ရန်အတွက်ဥပဒေကြောင်းဆိုင်ရာအုပ်ချုပ်မှုကြောင်းဆိုင်ရာနှင့်အခြားလိုအပ်သောဆောင်ရွက်မှုများကိုစာချုပ်ဝင်နိုင်ငံကလှုပ်ဆောင်ပေးရမှာဖြစ်ပါတယ်။နိုင်ငံတစ်နိုင်ငံအနေဖြင့်အပြည်ပြည်ဆိုင်ရာသဘောတူစာချုပ်များတွင်ပါဝင်ရင်းနဲ့ဆက်လင်း၍ထိုသဘောတူစာချုပ်ပါအချက်အလက်များကိုကနဦးလေးလာသုံးသပ်ရပါတယ်။သဘောတူစာချုပ်တစ်ခုကိုအဖွဲ့ဝင်ဖြစ်လက်မှတ်ရေးထိုးလိုက်သည့်အခါထိုသဘောတူစာချုပ်ပါအချက်များကိုလေးစားလိုက်နာရန်တာဝန်ရှိသကဲ့သို့အကောင့်ထဲပေါ်ဆောင်ရွက်ရန်လိုအပ်သည့်များကိုလည်းသတ်မှတ်ချက်အတိုင်းလိုက်နာအကောင့်ထဲပေါ်ပေးရမှာဖြစ်ပါတယ်။ထို့ကြောင့်နိုင်ငံတစ်နိုင်ငံအနေဖြင့်သဘောတူစာချုပ်တစ်ခုတွင်ပါဝင်ရေးသုံးသပ်ဆုံးဖြတ်ရာတွင်မိမိနိုင်ငံ၏လက်ရှိဖြစ်ပေါ်နေသောအခြေအနေများနှင့်လိုက်လျောညီထွေမှုရှိမရှိလက်ရှိအချိန်သို့မဟုတ်သတ်မှတ်ထားသည့်အချိန်တွင်မိမိနိုင်ငံအခြေအနေအရအကောင့်ထဲပေါ်ဆောင်ရွက်ရန်ဖြစ်နိုင်တို့ကိုထည့်သွင်းစဉ်းစားရမည့်အပြင်မိမိနိုင်ငံ၏အမျိုးသားအကျိုးစီးပွားနှင့်ရှင်၍လည်းထည့်သွင်းစဉ်းစားရန်လိုအပ်ပါတယ်။သို့ဖြစ်ပါ၍နိုင်ငံတော်အစိုးရအနေဖြင့်မြေမြုပ်မိုင်းအသုံးပြုမှုသဘောတူစာချုပ်အားလက်မှတ်ရေးထိုးရန်အစီအစဉ်ရှိမရှိဆက်လင်းပြီးစာချုပ်ပါပြဋ္ဌာန်းချက်များအရမြန်မာနိုင်ငံအနေဖြင့်
စာချုပ်တွင်ဖွဲ့ဝင်နိုင်ငံဖြင့်အတည်ပြုပါဝင်လိုက်သည့်နှင့်မိုင်းစည်းများပြုစုခြင်းမိုင်းထောင်ထားသည့်ဧရိယာများအားရှာဖွေစည်းပြုစုခြင်းတတ်မှတ်ကာလတွင်မိုင်းများဖျက်ဆီးခြင်းမိုင်းထောင်ထားသည့်ဧရိယာများကိုရှင်းလင်းခြင်းအတည်ပြုပြီးပါဝင်ပြီးရက်ပေါင်း180တွင်မိုင်းနှင့်ဆက်လင်း၍ကုလသမဂ္ဂအထွေထွေတွဲမှုကျွမ်းအစီရင်ခံစာတင်ပြခြင်းစသည်တို့ကိုပြုလုပ်ပေးရမှာဖြစ်ရာပြည်တွင်းလက်နက်ကိုင်ပဋိပက္ခများရှိနေစေဖြစ်သည့်မိမိနိုင်ငံ၏ပကတိအခြေအနေအရစာချုပ်ပါတာဝန်ရှိမှုများအားလိုက်နာအကောင့်ထဲပေါ်ဆောင်ရွက်ရမှာခက်ခဲရှိမရှိထည့်သွင်းစဉ်းစားပြီးမှသာစာချုပ်တွင်တည်ပြုရန်ပါဝင်ရန်တင့်မသည့်သုံးသပ်စဉ်းစားသင့်ပါကြောင်းရှင်းလင်းတင်ပြအပ်ပါတယ်ဒုတိယပိုင်းအနေနဲ့ဒေသခံကျေးလက်ပြည်သူများကိုအန်ဒီယမကယ်တင်မိမိုင်းရှာမိုင်းဖြတ်စီရေးစီမံချက်များရှိမရှိနှင့်ဆက်လင်း၍မြန်မာနိုင်ငံသည်ခေတ်မီဖွံ့ဖြိုးတိုးတက်သောဒီမိုကရေစီနိုင်ငံတော်တည်ဆောက်ရေးတွင်နိုင်ငံတကာနှင့်ပူးပေါင်းဆောင်ရွက်ရှိသောနိုင်ငံတကာဖြစ်သည့်အားလျော်စွာမိုင်းသုံးမှုတားမြစ်ခြင်းနှင့်ဖြည့်ဆည်းခြင်းဆိုင်ရာပြည်ဆိုင်ရာအစည်းအဝေးများသို့လည်းလေ့လာသူဖြင့်ပါဝင်တက်ရောက်လျက်ရှိပါသည်။မိုင်းသုံးမှုတားဆီးပိတ်ပင်ရေးနှင့်ပတ်သက်သောနည်းပညာများနိုင်ငံတကာ၏အတွေ့အကြုံများကိုရယူလျက်ရှိကာမိုင်းသိပညာပေးဆောင်မှုဆိုင်ရာသင်တန်းများအလို့ယုံဆွေးနွေးပွဲများကိုလူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လည်နေရာချထားရေးဝန်ကြီးဌာနမှပြည်ဆိုင်ရာအဖွဲ့အစည်းများနှင့်ညှိနှိုင်းပူးပေါင်းဆောင်ရွက်လျက်ရှိပါသည်။မိုင်းများနှင့်ဆက်လင်း၍ဆောင်ရွက်ရှိသောဂျနီဗာမြို့အခြေစိုက်အဖွဲ့အစည်းတစ်ခုဖြစ်သည့် FSD ရဲ့2014ခုနှစ်အတွက်အစီရင်ခံစာမှာလည်းမြန်မာနိုင်ငံတွင်မိုင်းရှင်းလင်းရေးအသိပညာပေးရေးနှင့်မိုင်းအန္တရာယ်အသိပညာပေးရေးလုပ်ငန်းများကိုဆောင်ရွက်နိုင်ခဲ့သည်ဟုဖော်ပြထားသည်ကိုတွေ့ရှိနိုင်ပါတယ်။မြန်မာနိုင်ငံအတွင်းမြေမြုပ်မိုင်းနှင့်စစ်ကြံပစ္စည်းများကြောင့်ထိခိုက်ခံရပြီးအသက်မသေကျန်သူများအားကယ်ဆယ်ခြင်းခြေတုလက်တုပြုလုပ်ပေးခြင်းအသက်ဝေးဝမ်းကြောင်းပညာသင်ပေးခြင်းနှင့်ပြည်လည်ထူထောင်ရေးလုပ်ငန်းများဆောင်ရွက်ပေးခြင်းတို့ကိုလူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လည်နေရာချထားရေးဝန်ကြီးဌာနကျန်းမာရေးနှင့်အားကစားဝန်ကြီးဌာနနှင့် ICRC DCA ကဲ့သို့သော NGO များနဲ့ပူးပေါင်း၍ Victim Assistant အနေဖြင့်ဒေသလိုက်ဆောင်ရွက်လျက်ရှိပါတယ်။ထို့ပြင်စစ်မြေပြင်အင်ဂျင်နီယာတပ်ရင်းများတွင်လည်းလူသားချင်းစာနာထောက်မှုဆိုင်ရာမိုင်းရှင်းလင်းရေးသင်တန်းများသင်ကြားပေးလျက်ရှိပြီးမိုင်းရှင်းလင်းရေးအဖွဲ့များလည်းဖွဲ့စည်းထားရှိပါတယ်။လက်ရှိအနေဖြင့်ဒေသခံကျေးလက်ပြည်သူများကိုမိုင်းအန္တရာယ်ကင်းရှင်းစေရေးအတွက်စစ်အင်ဂျင်နီယာတပ်ဖွဲ့အနေဖြင့်ကရင်ပြည်နယ်အတွင်းမှာရှိတဲ့ဖာပွန်ခေါ်ပုတ်နတ်တောင်ဓာကွင်းလမ်းကြောင်းတစ်လျှောက်တွင်မိုင်းရှင်းရေးလုပ်ငန်းများဆောင်ရွက်နေခြင်းနဲ့သူ့မွဲထမြစ်ဆုံဒေသတစ်ဝိုက်တွင်မိုင်းရှာမိုင်းဖြတ်စည်းရေးလုပ်ငန်းများဆောင်ရွက်လျက်ရှိပါကြောင်းရှင်းလင်းတင်ပြအပ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်